မြန်မာပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာဒီဇင်ဘာလ28ရက်နေ့မြစ်မနျူးဆာဝါမြစ်မသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်မုံပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့လောက်ကိုက်တစ်မျိုးလုံးနေပါကို MNDA ထိန်းချုပ်တဲ့သတင်းမတူပြည်မြို့ကအစိုးလိုက်အပြုံလိုက်တပ်ဖြတ်မှုမှာတာဝန်ရှိသူဒုတက်ရှင်မှုတိုက်ပွဲအရင်တည်ဆုံးတဲ့သတင်းအိန္ဒိယရှိအစ္စရဲတန်ရုံအနီးဘုံပေါက်ကွဲမှုဖြစ်ပွားတဲ့သတင်းဒီကနေ့မနေ့7日ထိရရှိထားတဲ့ငွေလဲနှုန်း၊ဆွေဈေး73စီစီးနဲ့စားအုပ်စီစီးနှုန်းတွေအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စစ်ဝင်စားဖွဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။လောက်ကိုက်တစ်မျိုးလုံးနေပါကို MNDA ထိန်းချုပ်ထားပါတယ်။ဒီသတင်းအပြည့်စုံကိုကိုရဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ကုကန့်ဒေတာမြို့တော်လောက်ကိုက်မြို့တွင်းမှာရှိတဲ့စစ်ကောင်စီတပ်နဲ့ပြည်သူစစ်များလက်နက်ချလိုက်ကြပြီးနောက်လောက်ကိုက်တစ်မျိုးလုံးနေပါကိုကုကန့်တပ် MNDA နဲ့မဟာမိတ်တပ်များထိန်းချုပ်ထားနိုင်ကြောင်းသိရှိရပါတယ်။လောက်ကင်ဒေသကုကဲမှုစစ်ဌာနချုပ်မှလွဲပြီးကျန်နေရအလုံးကိုညီနောင်မဟာမိတ်သုံးဖွဲ့ကသိမ်းပိုက်လိုက်ပြီးရှေ့တန်းမှစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ပြည်သူစစ်တပ်ဖွဲ့များမှအလံဖြူပြကလက်နက်ချလိုက်ကြောင်းဒေသခံသတင်းရင်းမြစ်များကပြောပါတယ်။လောက်ကင်မြို့ရဲ့ယာကင်နှုံးအများစုကို MNDA ကထိန်းချုပ်ထားပြီးစစ်ကောင်စီတပ်များတပ်ဆွဲထားနိုင်တဲ့နေရာမှာလောက်ကင်မြို့မှာရှိတဲ့ဒေတာကုတ်ကဲမှုစစ်ဌာနချုပ်စခန်းနဲ့မြို့အရှိမြောက်ဘက်နေဆက်စခန်းတစ်ခုသာကျန်တော့တယ်လို့သိရပါတယ်။လောက်ကင်မြို့ဒါကာဆာဟာလောက်ကင်မြို့အဝင်တောင်ကုန်းပေါ်မှာတည်ရှိပြီးဒီဇင်ဘာ28ရက်ညနေပိုင်းမှာဒါကာဆာပတ်ဝန်းကျင်မှာတိုက်ပွဲအပြင်းထန်ဖြစ်ပွားနေကြောင်းဒေတာခန့်အချုပ်ကပြောပါတယ်။စစ်ကောင်စီတပ်နဲ့ပြည်သူစစ်များကတေဆုံထိခိုက်မှုနဲ့လက်နက်ချအလင်းဝင်သူများစွာရှိနေပြီးလက်နက်မျိုးစုံအလက်200ကျော်ကိုတင်းစီရရှိထားတယ်လို့သိရကြောင်းစီရေးသတင်းရင်းမြစ်ကပြောပါတယ် MNDA ရဲ့နယ်မြေစုံမမှုကတဖြည်းဖြည်းများလာနေပြီးလောက်ကင်မြို့မှာရှိတဲ့ပြည်သူစစ်ခေါင်းဆောင်ဥပေလျှောက်ချင်ရဲ့နေအိမ်အပါအဝင်ရဲစခန်းကိုပါ MNDA ပူးပေါင်းတပ်များကတိမ့်ပိုက်လိုက်ပြီးဖြစ်တယ်လို့သိရပါတယ်ကိုကန့်တပ်မတော် MNDA နဲ့ပူးပေါင်းတပ်များကလောက်ကင်ဒေသပြန်လည်ရရှိရေးထိုးစစ်ဆင်ခဲ့ရာဒီဇင်ဘာလဒုတိယပတ်မှစပြီးတရုတ်ရဲ့ဂျာဝင်မှုကြောင့်စီရေးအနေငယ်ငြိမ်ခဲ့တော့လေဒီဇင်ဘာ18ရက်မှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုများကြောင့်တိုက်ပွဲများပြင်းထန်စွာပြန်လည်ဖြစ်ပွားခဲ့ပါတယ်။ဒီဇင်ဘာ23ရက်မှ26ရက်အတွင်းလောက်ကင်မြို့တိုက်ပွဲများတွင်စစ်ကောင်စီတပ်မှတပ်ဖွဲ့ဝင်ယာနဲ့ချီလက်နက်ချခဲ့ပြီးလက်နက်ခဲယံများစွာတိမ့်စီရရှိခဲ့တယ်လို့စစ်ရေးသတင်းရင်းမြစ်ကပြောပါတယ်။လောက်ကင်မြို့ပေါ်မှာအပြက်အစီးအလွန်များပြားနေပြီးစစ်ကောင်စီကလည်းလေကြောင်းမှမကြာခဏဘုံကျဲတိုက်ခိုက်နေတယ်လို့မြို့ခံများကပြောပါတယ်။ကိုကန့်ဒေတာတိုက်ပွဲများတွင် MNDA ဟာမဟာမိတ်ရခိုင်တပ်တော် AA နဲ့အတူစစ်ကောင်စီကိုတိုက်ခိုက်နေခြင်းဖြစ်ပါတယ်။ဒါအပြင်အချို့တိုက်ပွဲများမှာကရင်နီတပ် BBLA တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်းတချို့ပါဝင်နေကြောင်းလဲသတင်းများရှိခဲ့ပါတယ်။ MNDA နဲ့မဟာမိတ်တပ်များဟာပြီးခဲ့တဲ့အောက်တိုဘာ28ရက်မှာ1029စစ်စင်ရေးကိုစတင်ခဲ့ရာနှစ်လအတွင်းကိုကန့်ဒေတာမှာရှိတဲ့တပ်စခန်း220ကျော်ကိုတိုက်ခိုက်သိမ်းပိုက်ထားပြီးချင်းရွှေဟော၊ကွမ်းလုံ၊မုံကို၊ပန်ဆိုင်နဲ့ကုန်းချမ်းမြို့များကို MNDA ကသိမ်းပိုက်ထားပါတယ်။ဒါအပြင်တရုတ်မြန်မာနယ်စပ်ဂိတ်၄ခုထပ်မင်းဲကိုလည်းထိန်းချုပ်ထားပါတယ်။ဒါအပြင်စစ်ကောင်စီတပ်ထံမှတင့်ကား၊တန်ကြက်ကားယင်၊ဟာဝင်စာအမြောက်နဲ့လေရင်ပစ်စက်တနတ်များအပါအဝင်လက်နက်ခဲယံများစွာကို MNDA ကသိမ်းပိုက်ရရှိထားပါတယ်။မတူပြည်မြို့ကအစိုးလိုက်အပြုံလိုက်တပ်ဖြတ်မှုမှာဒါဝန်ရှိသူဒုတက်ရှင်မှုတိုက်ပွဲအရင်တည်ဆုံးတဲ့တရင်ကိုဆက်လက်တင်ဆက်ပေးချင်ပါတယ်။ဒါစခတ်သိပြီအလားကျွန်တော်ချင်းအမျိုးသားအလားကိုထူထောင်နေပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ24ရက်နေ့ကလိုင်လန်းပြည်မြို့တင်တိုက်ပွဲမှာစစ်ကောင်စီတဦးတည်ဆုံးခဲ့တယ်လို့သိရပါတယ်။အဆိုပါတည်ဆုံးခဲ့တဲ့တဦးတည်သောစစ်ကောင်စီကလည်းမတူပြည်မြို့အခြေဆိုင်ခမာရ304ရဲ့တူတိုင်ရမွန်ဘုံမှုစိုးဝင်းထိုက်ဖြစ်ပြီးတွေ့ရှိခဲ့တဲ့မှတ်တမ်းတပ်ပုံတွေအရရုပ်ပြက်ဆင်ပြက်တည်ဆုံးနေတာပဲဖြစ်ပါတယ်။သူဟာတချိန်ကပြီးခဲ့တဲ့2022ခုနှစ်ဇန်နဝါရီလမှာအသက်မပြည့်သေးတဲ့ကလေးငယ်တဦးအပါအဝင်မတူပြည်ဒေသခံအယတ္တ10ဦးကိုရရက်ဆက်ဆက်တပ်ဖြတ်ခဲ့တဲ့ပြည်စင်မှာအ धिक ပါဝင်ခဲ့တဲ့စစ်ကြောင်းမှုလေးဖြစ်တယ်လို့ချင်းလူအခွင့်အရေးဖွဲ့စည်း CHRO ရဲ့ Findrider ဆလိုင်းတီတာကပြောပါတယ်တာဝန်ရှိပုဂ္ဂိုလ်ပေါ့နော်အဲ့ဒီ304ခမာရ304ရဲ့ဒုတိုင်မှုပေါ့နော်အဲ့ဒီအခါမှာကစစ်ကြောင်းမှုကအဲ့ဒီပုံမှုပဲ
ตุกตัยอุสีปิรอะระสิจังลงนี่ดาเอดิแท้มาบ่เนาะอยัตตาปิตุดิโกอะเป่แม่ปิตุบ่เนาะอยัตตาปิตุดิโกเยเยเซเซตัดเดตะเกยส่วนตัวอยัตตาปิตุดิโกเป่มัฏฐาปิลุกดาเอ้อละตะเฉยเยปิโดตะชาโหตุตัดดาละตะนัดในกองกองตัดดาหมอบุเยเยเซเซตะชุซุยเปียวเปียวมะกองจามะกองแลผิดနိုင်เดตะชุส่วนตุลินตันนี่ก็ဖြတ်ปิรอเอลุตุปะสะมา လုပ်ထားတဲ့ဥစ္စာလဲရှိတာပေါ့เนาะအဲ့ဒါကမြို့ဆက်ပေါ့เนาะပြီးတော့တခြားအဲ့ဒီလိုင်လန်းပြီမှနေတဲ့ချိန်မှာလဲသူကဟုတ်အဒေတာခံရဲ့ပစ္စည်းတွေကိုဆိုင်ရပစ္စည်းတွေကိုယူပြီးတော့တံဖိုးအခမဲ့ပဲလဲအဲ့လိုယူပြီးတော့အဲ့လိုလုပ်တာတော့အများကြီးရှိတယ်လို့ကျွန်တော်ကြားရတယ်ပေါ့เนาะ ချင်းပြည်နယ်လိုင်လင်းပြည်မြို့တင်တိုက်ပွဲကိုနိုဝင်ဘာ20ရက်နေ့ကနေ26ရက်အထိ CNA နဲ့ချင်းဒေသကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့ရာတိုက်ပွဲပြင်းထန်ခဲ့ပြီးနိုဝင်ဘာ20ရက်နေ့မနေ့အစောပိုင်းမှာလိုင်လင်းပြည်မြို့ကိုအပိတက်တင်ပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်။အိန္ဒိယရှိအစ္စရေလတန်ရုံအနီးဘုံပေါက်ကွဲမှုဖြစ်ပွားပါတယ်။ ဒီတဲ့အပြည့်စုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှဖြစ်ပါတယ်ခင်ဗျာအိန္ဒိယနိုင်ငံနယူးဒေလီရှိအစ္စရေလတန်ရုံအနီးမှာဒီဇင်ဘာလ26ရက်အင်္ဂါနေ့ကဖြစ်ပွားခဲ့တဲ့ပောက်ကွဲမှုနဲ့ပတ်သက်ပြီးရဲကစုံစမ်းစစ်ဆေးနေတယ်လို့ဆိုပါတယ်အင်္ဂါနေ့နောက်ပိုင်းမှာဖြစ်ပွားခဲ့တဲ့ပောက်ကွဲမှုအတွင်ထိခိုက်ဒဏ်ရာရသူမရှိကြောင်းရဲကပြောကြားခဲ့ပြီးတန်ယုံကိုလုံခြု
ွားခဲ့ကြောင်းထုတ်ပြန်ခဲ့ပါတယ်ဒီနေ့ညနေပိုင်းကတန်ရုံအနီးမှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်မိမိတို့ဝန်ထမ်းအားလုံးဘေးကင်းလုံခြုံပြီးဒေသဆိုင်ရာလုံခြုံရေးအဖွဲ့တွေနဲ့အပြည့်အဝပူးပေါင်းဆောင်ရွက်နေပြီးဒီကိစ္စကိုဆက်လက်စုံစမ်းဖော်ထုတ်သွားပါမယ်လို့ညူးဒေလီရှိအစ္စရေးတန်ရုံဒုတိယအကြီးအကဲအိုဟက်နာကာရှ်ကေနာကထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆူယွာချစင်းလာတဲ့သတင်းမီဒီယာကဏ္ဍအတွက်နိုင်ငံတကာနဲ့ချိတ်ဆက်လှုပ်ဆောင်ဖို့လွတ်လပ်တဲ့မြန်မာသတင်းမီဒီယာကောင်စီ IPCN ဖွဲ့စည်းပါတယ်ဒီသတင်းအပြည့်စုံကိုကိုရှဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာ2021ခုနှစ်စစ်တပ်ကအာဏာသိမ်းခဲ့တဲ့နောက်ပိုင်းသတင်းမီဒီယာလွတ်လပ်ခွင့်တွေစူးစူးဝါးဝါကျဆင်းလာသလိုသတင်းသမားတွေအတွက်လည်းစိန်ခေါ်မှုတွေတိုးလာတာကြောင့်ပြည်တွင်းပြည်ပမှာရှိကြတဲ့လွတ်လပ်တဲ့မြန်မာသတင်းမီဒီယာတွေစုပေါင်းပြီးလွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီတခုကိုဖွဲ့စည်းလိုက်တယ်လို့သိရပါတယ်။လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ Independent Press Council မြန်မာဖွဲ့စည်းနိုင်ရေးအတွက်ဒုတိယအကြိမ်ညီလာခံကိုဒီဇင်ဘာ20ရက်မှ22ရက်နေ့အထိထိုင်းနိုင်ငံမှာကျင်းပခဲ့ပြီးပြည်တွင်းပြည်ပမှာရှိတဲ့လွတ်လပ်သောမြန်မာသတင်းမီဒီယာ38ဖွဲ့နဲ့တတိပုဂ္ဂလသတင်းမီဒီယာတမားများအပါအဝင်စုစုပေါင်းညီလာခံတက်ရောက်သူ89ဦးနဲ့အောင်မြင်စွာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။စစ်တပ်အုပ်ချုပ်မှုအောက်မှာသတင်းလွတ်လပ်ခွင့်တွေစိတ်သုံးသွားတာနဲ့အတူသတင်းသမားတွေကိုအကာအကွယ်ပေးမဲ့အဖွဲ့အစည်းလိုအပ်လာတာကြောင့်မီဒီယာနဲ့ပတ်သက်လို့ကျွမ်းကျင်တဲ့ပညာရှင်တွေစုစည်းပြီးလွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM ကိုဖွဲ့စည်းလိုက်တာဖြစ်တယ်လို့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီဥက္ကဋ္ဌနန်းဖော့ဂေကပြောပါတယ်လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီဥက္ကဋ္ဌအဖြစ်ကရင်သတင်းဌာန KIC ရဲ့ Editor ချုပ်နန်းဖော့ဂေဒုဥက္ကဋ္ဌအဖြစ်တန်လွင်တိုင်းသတင်းဌာနရဲ့အယ်ဒီတာချုပ်ဦးနိုင်ကိုကိုဇော်အတွင်ရေးမှူးဦးတိုးဇော်လန့်နဲ့တွဲဘက်အတွင်ရေးမှူးဗန္နာရေးမှူးများအပါအဝင်စုစုပေါင်းကောင်စီဝင်10ဦးအားရွေးကောက်တင်မြောက်ခဲ့တာဖြစ်ပါတယ်မြန်မာသတင်းမီဒီယာလွတ်လပ်ခွင့်မြင့်တင်ရေးသတင်းသမားများလုံခြုံရေးနဲ့အကာအကွယ်ရရှိရေးမီဒီယာကျင့်ဝတ်များရေးဆွဲပြဌာန်းကလိုက်နာကျင့်သုံးရေးသတင်းမီဒီယာကောင်စီရဲ့တရားဝင်ယက်တိရေးဒေတာတွင်းနဲ့နိုင်ငံတကာသတင်းမီဒီယာကောင်စီများနဲ့တရားဝင်ချိတ်ဆက်ဆောင်ရွက်နိုင်ရေးတို့ကိုညီလာခံမှာဆွေးနွေးဆုံးဖြတ်နိုင်ခဲ့တယ်လို့လည်းညီလာခံအပြီးမှာထုတ်ပြန်ခဲ့ပါတယ်။၎င်းအပြင်စစ်ကောင်စီလက်အောက်ခံမြန်မာသတင်းမီဒီယာကောင်စီကိုတရားမဝင်ကောင်စီအဖြစ်သတ်မှတ်ကြောင်းဆိုထားပါတယ်။ဒီမိုကရေစီနှီးကျဖွဲ့စည်းလိုက်တဲ့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီကသာလွတ်လပ်သောသတင်းမီဒီယာများတိုင်းရင်းသားမီဒီယာများဒေသအခြေပြုမီဒီယာများကိုကိုယ်စားပြုဖွဲ့စည်းထားတဲ့တရားဝင်သတင်းမီဒီယာကောင်စီဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီကမတရားဖမ်းဆီးထိန်းသိမ်းထားတဲ့သတင်းမီဒီယာသမားတွေကိုချွင်းချက်မရှိလွှတ်ပေးရန်လည်းညီလာခံတက်ရောက်လာသူများကတောင်းဆိုခဲ့ကြပါတယ်။ပထမအကြိမ်ညီလာခံကိုပြီးခဲ့တဲ့ဩဂတ်လမှာကျင်းပခဲ့ပြီးသတင်းမီဒီယာအဖွဲ့အစည်း90ကျော်တက်ရောက်ခဲ့တယ်လို့သိရပါတယ်။
2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့နောက်ပိုင်းကစပြီးအခုအချိန်ထိဖမ်းဆီးချုံနောင်ခံထားရစေတရင်သမားစုစုပေါင်း62ဦးရှိနေပြီးဖမ်းဆီးချုံနောင်ခံရပြီးမှပြန်လည်လွတ်မြောက်လာတာ123ဦးအထိရှိတယ်လို့နိုင်ငံရေးအကျဉ်းသားများကိုကြီးစောင့်ရှောက်ရေးအသင်း AABB ရဲ့စာရင်းမှာဖော်ပြထားပါတယ်တရင်သမားများကာကွယ်စောင့်ရှောက်ရေးအဖွဲ့ CBJ ရဲ့2022ခုနှစ်အတွက်ထုတ်ပြန်ကြမှာတော့မြန်မာနိုင်ငံဟာကမ္ဘာမှာသတင်းတောက်တွေကိုဖမ်းဆီးထောင်ချမှုတတိယအများဆုံးနိုင်ငံဖြစ်တယ်လို့ဖော်ပြထားပါတယ်အခုဆက်လက်ပြီးမနေ့7日ရရှိထားတဲ့ငွေလဲနှုန်းဆွေဈေး73ဆီဈေးနဲ့စားအုပ်ဆီဈေးတွေကိုတင်ဆက်ပေးမှာပါဒါတွေကိုတော့မမေတို့ကအစုစေးတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ကျပ်ပြည်ပရောင်လုံသားလစာနှုန်း2619ကျပ်ပြင်ပပေါက်ဈေး3510ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1586.3ကျပ်ပြည်ပရောင်လုံသားလစာနှုန်း2132ကျပ်ပြင်ပပေါက်ဈေး2620ကျပ်ဥရောပဒေယူရိုကိုစစ်ကောင်စီသတ်မှတ်ဈေး2312.3ကျပ်ပြည်ပရောင်လုံသားလစာနှုန်း3086ကျပ်ပြင်ပပေါက်ဈေး3846ကျပ်ထိုင်းတစ်ပတ်ကိုစစ်ကောင်စီသတ်မှတ်ဈေး60.8ကျပ်ပြင်ပပေါက်ဈေး100ကျပ်မလေးရှားဒရင်ကကိုစစ်ကောင်စီသတ်မှတ်ဈေး453.39ကျပ်ပြင်ပပေါက်ဈေး945ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး38,200ကျပ်ပြင်ပပေါက်ဈေး38,500ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး34,118,156ကျပ်ပြင်ပပေါက်ဈေး35,500ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2410ကျပ်ပရီမီယံဒီဇယ်တလီတာကို2465ကျပ်အောက်တိန်92တလီတာကို2560ကျပ်အောက်တိန် 95 တလီတာကို2660ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစကောင်စီရှိညွန့်ဈေး4,995ကျပ်ပြင်ပပေါက်ဈေး14,000ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်မီဇီမာ news hour မီဇီမာတရက်အစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကျေးဇူးအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ